มีกลาบาโอเคบ้ามีกลาญาจันลีบานะมีท่าสุมีฮาลมีกลาญาจันลีบาที่ยามมาสุริจวนนะยามมาทุกอย่างก็มุ่งเน้นคุยแล้วทุกเรื่องพิจารณาพิจารณาปนนะที่ยามมาสุริสิเลจันนสุริสิเลยามมาจิตุติแม่ลูดิเลสิเดป้าจ้าสวยที่ยามมาสวยจันนโอหลายรอบไปขอรับเป็นวันนะท่าเสียจักรู้สูสุริสิเลจันนยามมาจิตุติเลลูกพิจารณาท่าทุบวันนะท่าทุสุริสิเลท่าจันนโอทุบวันนี้นะที่มาสิเดมีท่าสุรินะอาลูตีฮาวท่านิคุมันมายินิเชษะเที่ยวลูกบ้านเที่ยวเนี่ยเที่ยวดับเจริญวัยบีคุณยิบลูกยาอ๋อตัวเล็กน้องไปขอรับพี่เด้อแล้วจะมุ่งจริงเลยเดี๋ยวสิเดมิตาจูเร่อาลูกเบ้ยามาเล่จิจูติเร่ยามาเล่กูยูดีจ้าจ้าลูกบ้านโอเคบ้านน้องได้จริงสุริสิเล่บ้านน้องได้ดีกูจริงน้องเมลีกูจริงน้องไม่เสียบขี้ลิมาบ้านน้องจริงน้องรู้ดีกูตีออกเตะออกน้าเลยออกตีบีเนี่ยจะน้อยเสียบบ่หนอเสียมาหลายรอบก็มีจ่อเปียววาบีเนี่ยเสียด้านหนอพี่สีจ่อเปียววาบีเนี่ยเสียมาหูงี้จ่อเปียววาบีเนี่ยเสียรู้เลยยังมาชี้จุดที่เดือดเปียวไปชี้เลยป้าจ้าเลยจะน้อยดีสีว่าเล่าเล่าเรื่องสุราจะน้อยตัวเตียวเทนเล่าด่าละมหัศวูจะน้อยเพื่อสีดีเนี่ยเล่าเล่าดับชี้เลยเล่าเล่าเนี่ยใช่ไหมจะน้อยตีออกน้าเลยออกเตะออกรู้ตัวเรียจะน้อยเดียวนี่สิ่งนี้ได้ญาติญาติมาสวยจนเราลาวิโรญาติวิปีรัดที่เด้อแล้วจะมุ่งดีมาสิเดมิตาจูดเลยตีตีช้าช้าเนี่ยเลี้ยลาตีบาลูเลยจนเราพิบิชราวันนั้นดีมาสิเดมิตาจูดเลยลูกเย่กู้เจเนี่ยกู้มาสวยสิละยามาตัวเด้อแต่ตอนนี้จะยังได้มาลาวิเร่แต่สิ่งนั้นช้าอย่างวันนั้นยามาจิตุติเด้อยามาเลยตอนนี้จะยังได้มาลาวิเร่พี่มาสวยจนเราอยากจีราวันนั้นโอเคบ้าดีมาสิเดมิตาจูดเลยลูกเต๋อลูกห้องจะน้องตีได้ลุ้นสิ่งเดียวจะน้องไม่ตีได้ลุ้นเรื่องสิมาเป้อะไรจะมูอาลูกมีตาจูเรียยินนี่พี่ตัวยาวจะน้องเลยจะน้องยังนั่งเมลีกูจะน้องไม่เสียบีมาที่ป่าเลยโอเคบ้าจะน้องนั่งเมลารอเอาไหนมูลูกขวบอะไรวะน้องโอเคบ้าจะน้องเอาไหนมูลูกขวบอะไรจะน้องวะน้องจะวะน้องตีลมโยวะน้องจะน้องเลยตีลมโยนี่ยามโยยาวจะน้องเลยเตียวตัวอุเทเตียวเทลารำพะวูจะน้องวะน้องจะไม่เสียบีเนี่ยจะน้องยังอาบไล่สุราเลยสิเดจันนอยาอาบไล่กูเลยจันนอดีอันเนี่ยยามาจิจูตีเลยพี่พี่พี่ชิดเลยถ้าจันนอยาอาบไล่มาสุดเลยถ้าไดโมคิวซ์อ่ะกูเอาเซมิเว็บชิบาร์เลยตัวเลยจันนอดีอันเนี่ยยามาจิจูตีเลยลูเลยจันนอพี่พี่ชิบาร์เลยถ้าดิเทมก้าจันนอเลยดิเทมก้าวันอ่ะถ้าจันนอเปลี่ยนวีโร่จิจูตีวีโร่พี่ยามาจันนอยานี่ยาก้าวสาวดิสุราเลยสิเดจันนอรู้ดิสิวายลลลลสุราจันนอรู้มาถ้านี่ยาไม่สิวสุเลยไม่ยาบุแต่จันนโรขอบินเนี่ยเสียดมาไม่สิเลไม่ยาววันอ่ะอาลูมาสวยจันนโรมาอาบลายสุราสิเมย์ทอลายสุราเลสิเมย์อาลูจันนโรเนี่ยนิบยานลาบยาเสียดิเลสิดาววันอ่ะแต่จันนโรตาอามายูจีลิซาอาจารย์เนี่ยจันนโรเนี่ยนิบยาอาชีโร่แต่จันนโรเคยตายดามาสุลุสีเอดาอาชีโร่ดูคุมาสุทูโจออมีสุมาสุลุสีอากูวันอ่ะแต่ชอบใครแบบพี่เด้ตัวเลยยามาจิจูตีเราบ้านเนาะกูมีจ้าอู้เสียมีจ้าอู้เว็บที่ป่าเลยน้องตัวอู้จ้ารอจันนรู้บ้านเนาะได้จันนโอ้ตีเนียมีอย่างสวยตีวีระจันนี้นี่เดียบ้านเนาะเสียมาบ้านเนาะสนาเวลเลยพี่เต้พี่ลิซี่น้องแท้ตัวอู้มาสุริสิได้ได้โมบ้านเนาะได้กูจีพ่อตัวตัวอู้เลยจันนี้เนี่ยยามาจิจูตีเดี๋ยวเลยเปลี่ยวไปชีเลยถ้าดีเท่ามากจันนท้ายว่าจิจูตียามาจันนรู้ดีกูได้ลุมิโอบ้านได้เสียช้าได้มาคุยไปเป็นเนี่ยจันนรู้ดีกูเนี่ยตีดีอาลูลูลูยาอ๋อจันนโรอพมาเนน่าขันบินเนจันนโรยาพักจีเสียอัดบอนอพักจีเตทจีนอูเลสติดเลยเตทจีนอูมาสุริเซจันนโรอพมาเปล่าที่ตาเนน่าขันบินเลยจันนโรอพมาสุริเซดามสิเสียได้เสียอ๋อมสิเสียได้ลูเนี่ยถ้าดูเนน่าโบตัวสุริเซจันนโรอพมาเนน่าขันบินเนเตทจีนอูมาสุริเซเลยจันนโรยามาจิจูเตลูจันนโรเลพิอบิชิราวนาที่ยามาสุริเซมิตาจูโรโกอาลูจันนโรตามิเซบิมาที่ราวนาได้ปัญมาอุจวานาได้จันนโรพิอบิชิรากะจันนโรมาสุริเซเลยยิมาเจปานาสุราสิเดพระเจ้ายิมาเจปานาสิเดสุราจันนโรยาบัวมาสุริเซได้มสิเสียได้ที่เดเมื่อสิ่งเสียดับที่นั่นเช่นมาสุริเสียจันโอรุเรียเจียนเลวีดอลลูจุยชินะไซสิเดอาลูมาสุริจันโอรุยามีตาจูดีโกเจียนเลวีดอลลูจุยปีชินะไซสิเดจันโอมาสุริเสียจันโอมายิมันเจปานาสุราปาริสิเลสุริเสียจันโอเลเมื่อสิ่งเสียดับลุติอาเวดาจันโอพิโอมาสุริจันโอเลเสียดับเรียลาเรลุติอาเวฉันอะไรอะไรแต่ลุงพ่อกูแต่ที่มาสิ่งที่มีตาจูดีอาลูสิเสนเสือสุริเสียจันโอลูกพ่อว่าตูเลเรสิมาเปวันนั้นนะพวกเราทุกมาสุริเสจันโอรุพิชิตนะแต่มีบาริโกเปลี่ยนเลยวิโรลลูกจุ๊ยชินะไซวันนั้นยายาได้มาลูได้มาจันโอรุมีบาสุระยามาเยจีเด
จนว่าสูรุษเงี้ยเงี้ยลีรู้ว่าสูรุษจนว่าเตลีเนี่ยเป็นนิลาเขยาร์เตลีเนี่ยไม่จนว่านิลาเขยาร์เนี่ยเชื่อมาจนว่าเตยุลียาวลานเนี่ยเชื่อมาจนว่าเลยกูดูกูยกกันลานเนี่ยเชื่อมาสูรุษจนว่ามีกูจนว่าคุยต่อเลยมีตาปังก้าวเตะชิดเลยยี่ร้อยสูรุษจนว่ารูปปังก้าวสูรุษเนี่ยไม่จีเดจนว่ารูปมาอีมาสูรุษเลนเนี่ยยานเนี่ยเวลุยจนว่ารูปว่ามาเปล่าเลยไอ้เราจะมุ่งจนว่ามีกูจนว่าเปลี่ยนแค่เดียมีเนี่ยพี่กูจนว่าเปลี่ยนละแค่เดียมีจนว่าปังก้าวเต็มเป็นสามสามมีรูก็จนว่านี่แค่ยาดูรูมีมันนี่ยาอ๋อรูจนว่าอ๋อรูเต็มรูไหมแต่แม่มีก้าจนว่ากูเปลี่ยนเลยตาแต่แม่ไม่เต็มดินเอาตาเต็มเงี้ยเลยจนว่าเต็มละสามีมาเต็มละสุริเสจจนว่าเต็มสันนี่ตาอยู่เวสิติเลยตาเต็มเงี้ยดีเลยไม่เต็มดินเอาบอกมีรูเนี่ยเป็นนี่เอาแต่แม่กูว่าเต็มเงี้ยบีแม่คุณนี่ล่ะแค่อะไรยีน่ากูเกาเลยแต่เตลีเนี่ยเป็นนี่ล่ะแค่ยันเนี่ยบัวบ่เนาะแต่เตลีเนี่ยเป็นนี่ล่ะแค่เนี่ยบัวมาสุดที่สุดจันนวลมันนี่ชิวมันนี่ชิเนี่ยใช่ไหมอเมริกาจันนวลอับปูบีเรสักแค่เดียแต่แม่น้องวิศว์อเมริกาโน้มยานาสูตาตัวบาซีมีบาสุระตาดมีเสกชนะเวลูชิดะตาดมีลูเนี่ยยาโกมีบากาพี่บีเดอะไรจะมุ่งจันนวลมีเลยจันนวลพี่ลาพี่ลูจันนวลสามีกูเตล่ะสามีมาจันนวลเตล่ะเนี่ยใช่ไหมสุยจันนวลมาอโลเราอยากไหมจันนวลว่าปีนี้มาเต้าบุจันนวลว่าปีนี้มาเต้าเนี่ยข้าจะรอจันนวลมาวิธานเล่ากูจันนวลว่าเล่าลุ่มยาววิธานเล่าลุ่มยาวนะข้าจะจันนวลกูไปอโลกูจันนวลสาบุยวิโรมีบ่าวเสฉะนาอ๋อจันนวลว่าท้าวตัวลุ่มยานั่งกันมาจันนวลสุยลาเล่าอินเนี่ยมีบ่าวกระดิปีรักเฮระตัวนี้เราไปปีรักเฮระถ้าพี่แม่จันนวลกระดิตายจันนวลมาตีเขาพระเจ้ามาตีเขาเลยจันนวลลุ่มยานั่งกันมาอันนี้เนี่ยเสร็จแล้วจันนวลจากเขาไปอันนี้เนี่ยเสียจันนวลจีสามีมาดูคุมาสุจันนวลอันนี้เนี่ยเสียสิตัวบีเนี่ยอัลโลว์ลูลาเขเดตาบีแม่จันนี่มาจันนวลลุยานังกามาจันนวลอันนี้เนี่ยเสียลูลาเขเดจันนวลเลยอักขุยยี่กูสาเทลูเดียวพี่เดแต่อักขุยยี่กูสาเนี่ยเชื่อมาสุดิเสียจันนวลมาสัสมองกูจันนวลมีเขลายาเดแต่แต่ตามาสุยจันนวลลุยานังกามาอันนี้เนี่ยเสียมาสุยอันมิวအလုပ်တွေအမျိုးမျိုးလုပ်ခဲ့ရတယ်အမျိုးမျိုးကြုံရတာဒါပေမဲ့ဘလောက်ပဲကျွန်တော်တို့လုံလုံကျွန်တော်တို့လုံနေတဲ့အလုပ်ဟာကျွန်တော်တို့ရကိုယ်ပိုင်လုံမဟုတ်လို့ကျွန်တော်လည်းပြောတာနဲ့အမိကိုပြောတာနဲ့တိုင်းသုံးနှစ်မှာကျွန်တော်မရလာခဲ့ဘူးဒါဖတ်တော်မှုဆုံးမှဆိုရတာကျွန်တော်သွေးစီလိုက်တာကျွန်တော်ရဲ့ဘောနော်ဒါဆရာကျွန်တော်ရဲ့ညီပြကိုမီကျော်ဦးနဲ့လည်းကျွန်တော်သွေးခဲ့ရတယ်ကျွန်တော်ဖတ်မှတ်မှုဆုံးလာတာဒါကျွန်တော်ဆိုလို့စစ်လဲတယောက်တည်းလာတာမဟုတ်ဘူးကျွန်တော်လာတာကျွန်တော်ရဲ့အဖော်တွေနဲ့ကျွန်တော်ရဲ့တငယ်ကြီးတွေနဲ့ကျွန်တော်လာတာဖြစ်တယ်ဒီဆက်ဆက်မမကျွန်တော်တို့လောက်တယ်ဆိုတာတူတယောက်တည်းကျွန်တော်တို့လောက်ခဲ့တာမဟုတ်ဘူးဒါကျွန်တော်မှာဆိုဘယ်လိုမျိုးမြင်လိုက်ရလဲဆိုလို့စစ်ကျွန်တော်တို့ရဲ့ company နှစ်ဦးရဲ့စိတ်ဓာတ်ဘယ်လောက်ထိဖြူစီလဲဘယ်လောက်ထိမြင့်မြတ်လဲပြည်သူစစ်ကျွန်တော်တို့ပေးလိုက်တဲ့အခွင့်အရေးမှာဆိုလာပါတဲ့စစ်ချက်မှာဆိုကျွန်တော်တို့လိုချင်တဲ့အရာအားလုံးရှိတယ်ကျွန်တော်တို့လူချင်းတဲ့အရာမှာဆိုရင်အားလုံးပေါ့နော်ကျွန်တော်တို့မှာဆိုလို့ဆိုအားလုံးလူချင်းတဲ့အရာကျွန်တော်တို့ဘာလူချင်းလဲနံပါတ်1ငွေလူချင်းတယ်နံပါတ်2အချိန်ကျွန်တော်တို့လူချင်းတယ်နံပါတ်3မှာကျွန်တော်တို့ရဲ့ကျန်းမာရေးအတွက်နံပါတ်4မှာကျွန်တော်တို့ရဲ့အသိပညာနံပါတ်5မှာကျွန်တော်တို့ကပြိုင်တော့မျှဝေမယ်နံပါတ်6မှာဆိုရင်မိတ်ဆွေကောကျွန်တော်တို့စာမယ်နံပါတ်ဒါနံပါတ်6မှာမိတ်ဆွေကနံပါတ်9မှာဆိုရင်ကျွန်တော်တို့မှာဆိုလို့ရှိရင်နိုင်ငံခရီးသွားမယ်နံပါတ်10မှာကြတော့ကျွန်တော်တို့တွေဆိုလို့ရှိရင်ဒါအဲ့ဒါကျွန်တော်တို့အဖွဲ့နဲ့အလုပ်လုပ်ရမှာဖြစ်တယ်ဒါပေါ့နော်ဒါတည်ကြတဲ့ကျွန်တော်တို့မှာဆိုလို့ရှိပေါ့နော်ဒီအချက်လက်တွေမှာဆိုလို့ရှိရင်ကျွန်တော်တို့အစတော့ဆိုလို့ရှိရင်ကျွန်တော်အနည်းငယ်မှာကျွန်တော်ဒီလိုမျိုးအတွေးခေါ်မျိုးမတွေ့ခဲ့လို့ကျွန်တော်ဒီလိုမျိုးပေါ့နော်လိုချင်တဲ့အရာကိုကျွန်တော်စာဖွေလို့မတော်ဘာကြောင့်လဲကျွန်တော်တို့လုပ်နေတာအလုတ်ယုံနဲ့အခန်းနဲ့အလုတ်ယုံနဲ့အခန်းနဲ့ပဲတေးကြတဲ့ကျွန်တော်တို့မှဆိုရင်မိတ်ဆွေကောဆိုတာလဲကျွန်တော်တို့မတွေ့ရဘူးဘောနော်ကျွန်တော်တို့ပြန်လဲတော့အများဝေပေးဖို့ဆိုတာလဲကျွန်တော်တို့မှအသိပညာဆိုတာနဲတဲ့ဒါအသိပညာနဲတဲ့ကျွန်တော်တို့အချိန်လိုချင်လဲကျွန်တော်တို့မှအချိန်ပြည့်ဆိုတာကျွန်တော်တို့မရခဲ့ဘူး24နာရီအချိန်ကိုကျွန်တော်တို့လိုချင်ပေးမယ်လဲကျွန်တော်တို့တောင်းတပေးမယ်လဲကျွန်တော်တို့မရခဲ့ဘူးဘာကြောင့်လဲကျွန်တော်တို့ကပတ်စံနေ့စီစာဖွေရတဲ့အချိန်အဲ့ဒါကြောင့်မို့ကျွန်တော်တို့ကျမ်းမာရေးကိုမငဲ့ပဲနဲ့ကျွန်တော်တို့တွေလှုပ်လာခဲ့နေမနာညမနာမနဲ့ဒါအလို့ရုံမှာလှုပ်နေတဲ့ငွေကြေးတွေဆိုသိမှာပါနေ့ကညကဆိုတာရှိတယ်ဒါနေ့တဝက်ညတဝက်ဆိုတာလည်းရှိလဲရှိမယ်ဒါကျွန်တော်လိုမျိုးလှုပ်ခဲ့ဘူးတဲ့ငွေကြေးတွေဆိုလို့ရှိတာဒီညမှာဆိုလို့ရှိတာအရင်မှကောင်းတဲ့အခွင့်အရေးဒီအခွင့်အရေးကိုရအောင်ယူပါလို့လည်းကျွန်တော်ပြောပြချစ်တယ်ဘာကြောင့်လဲကျွန်တော်တို့လည်းဒီလိုမျိုးအခွင့်အရေးရဖို့ဆိုတာဒါအရင်မှလိုအပ်တာကျွန်တော်တို့မှမိတ်ဆွေကောလိုအပ်တယ်ကျွန်တော်တို့မိတ်ဆွေကောကိုစားပါဒ
ဒီခုချိန်မှာကျွန်တော်တို့သွင်းတဲ့အခွင့်အရေးမှာဆိုလို့ရှိရင်လိုအပ်တာမိတ်ဆွေကောပဲလိုအပ်တယ်အဲဒါကြောင့်မို့ကျွန်တော်မှာဆိုလို့ရှိရင်လဲစာနဲ့ချိန်မှာဒါမိတ်ဆွေကောကိုကျွန်တော်တွေ့ခဲ့လို့ကျွန်တော်ဒီခုအကိုပေါ့နော်ကျွန်တော်ရဲ့အကိုအောင်စိန်မျိုးကိုကျွန်တော်တွေ့ခဲ့လို့ကျွန်တော်လဲဒီလိုမျိုးနေရာမျိုးကျွန်တော်ရရှိတာဖြစ်တဲ့ဒါကျွန်တော်ရဲ့နှီးပြားတွေလဲကျွန်တော်တွေ့ခဲ့လို့နှီးပြားကောင်းတွေနဲ့မတွေ့ဘူးတငယ်ကြီးကောင်းနဲ့မတွေ့ဘူးဆိုကျွန်တော်ဒီလိုမျိုးလောက်ပါနဲ့အရာကိုကျွန်တော်လဲရရှိမှာမဟုတ်တယ်လို့ကျွန်တော်လဲသိအောင်မှာမဟုတ်ဘူးပေါ့နော်ဒါမိမိတို့အကလောလို့ချင်တဲ့အရာလေးတွေလို့ပဲကျွန်တော်လည်းထိခဲ့တာပေါ့နော်ဒါဒီမှာဆိုလို့ရှိရင်ကျွန်တော်မှာဆိုလို့ရှိရင်ဒါကျွန်တော်တွေးလိုက်တဲ့ချိန်လေးမှာဆိုလို့ရှိရင်ကျွန်တော်မှာအတွေးတွေဒါပြောင်းလဲလာခဲ့တယ်အရင်တော့ကျွန်တော်အတွေးမပြောင်းလဲလာခဲ့လို့ကျွန်တော်လည်းလူညာနေစာဘဝမှာလောက်လာခဲ့တယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့မှာငငယ်လေးတော့ဆိုသေးကြတယ်ကျွန်တော်တို့မှာအတွေးဆိုတာနဲတယ်အတွေးဆိုတာပါစီမဲကစားမဲစားမဲအိမ်မဲသာတိတစ်ဖြစ်အတွေးလေးတွေပေါ့နော်ခလေးဆိုတာလည်းခလေးအတွေးနဲ့ပေါ့ဒါကျွန်တော်တို့မှာအရွယ်မရောက်လာသေးတဲ့ချိန်မှာဆိုရင်ကျွန်တော်တို့ကိုလှုပ်ရမယ့်အလောက်ဟာဘာဆိုတာကျွန်တော်တို့ကမသိသေးဘူးမသိတဲ့ချိန်မှာကျွန်တော်တို့တွေးမိရဘဲကျွန်တော်တို့တွေးမယ်ဒါကျွန်တော်တို့တွေဘလို့ပဲပညာပဲသိသိနေပါစေဘလို့ပဲပညာမျိုးမှာပဲပညာမှာပဲရောက်ကျွန်တော်တို့အတွေးဟာခလေးဆိုတာခလေးတွေးပဲတွေးလို့တက်မယ်ကျွန်တော်တို့အသက်ရောက်လာတဲ့တစ်ချိန်ကျွန်တော်တို့ကိုတူကိုချိုနိုင်တဲ့ချိန်ကိုချီတော့ပုံမှာကိုရက်တည်နိုင်တဲ့ချိန်မှာဆိုရင်ကျွန်တော်တို့တွေအခွင့်အရေးကောင်းတဲ့အတွေးခေါ်ကောင်းကိုကျွန်တော်တို့ကပြန်လဲတော့စာဖွေရမှာဖြစ်တဲ့စာဖွေတဲ့နေရာမှာဆိုဒီခုချက်မှာဆိုကျွန်တော်တို့ကအရင်မှကံကောင်းတယ်ကျွန်တော်တို့ဒီခုဖေးစီလာရနဲ့ခေါဆောင်တွေဖေးစီလာရနဲ့နီးပြားတွေဆိုပြီးစကျွန်တော်တို့တွေကိုအတွေးကောင်းကောင်းပဲပေးတဲ့ကျွန်တော်တို့ဘာလို့သိမဲ့နေရာလေးတွေမှာဆိုဘယ်လိုမျိုးတွေးရမှလဲနေတို့ဘယ်လိုလှောက်ဆောင်ရမှလဲဆိုတာသူတို့တွေကအစရနဲ့ကျွန်တော်တို့တွေကိုပြန်လဲပြီးတော့ပြောပြပေးတယ်ပြန်လဲပြီးတော့မျှဝေပေးတယ်ဒါဟာကျွန်တော်တို့တွေဆိုပြီးစပြန်လဲပြီးတော့လှောက်ဆောင်ရင်းနဲ့ကျွန်တော်တို့ဖြစ်ဖြစ်ချင်းနဲ့တွေးပြီးတော့ကျွန်တော်တို့ကပို့ပြီးတော့အောင်မြင်မယ်တိုးတက်လာမယ်ကိုလိုချင်တဲ့အရာလေးတွေကျွန်တော်တို့ကရရှိမှာဖြစ်တာပေါ့နော်ကျွန်တော်မှာဆိုလို့စတာအနည်းနဲ့10လောက်လောက်မှဆိုကျွန်တော်လောကဒီလိုမျိုးစီးပွားရေးအတွေးခွန်မျိုးလောကမရှိခဲ့ဘူးဒါဒီခုမှပဲကျွန်တော်ဒီဆက်ဆက်မောမှပဲဆက်ဆက်မောနဲ့ကျွန်တော်တွေ့ခဲ့လို့ပဲကျွန်တော်မှအတွေးခေါ်တွေပြောင်းလဲသွားတယ်အတွေးခေါ်တစ်ခုတည်းပြောင်းလဲသွားတာမဟုတ်ဘူးဒါကိုဖြစ်ချင်တဲ့အရာအလုံးကိုပြောင်းလဲသွားနိုင်တယ်ဒါကိုဖြစ်ချင်တာကိုလိုအပ်တဲ့ရည်မှန်ချက်ပန်းတိုင်းအလုံးရရှိတယ်အဲဒါကြောင့်မို့ရရှိဖို့အတွက်လည်းကျွန်တော်တို့မှအတွေးခေါ်ဆိုတာလိုအပ်တယ်အရင်မှလိုအပ်တဲ့အတွေးခေါ်ပေါ့နော်ဒီမှာစီတမီတာစုတွေဆိုလို့ရှိရင်ကျွန်တော်ယုံကြည်တဲ့ကျွန်တော်ထက်ပိုတော့တွေးကောင်းမယ်လို့လည်းကျွန်တော်ယုံကြည်တယ်။ဒါကြောင့်ဆိုလို့ရှိရင်ဒီမှာစစ်တမီတာစုကတုထဲမှာဒီကတုထဲမှာစစ်တမီတာစုဆိုအကလောတော့တယ်။အကလောကြိုးစားတာကျွန်တော်အရင်မှကြိုက်တယ်ပေါ့နော်။ဒါဆရာကျော်ကူပဲနဲ့ညာဆေးလာနဲ့မိသားစုတို့မှာဆိုလို့ရှိရင်အရင်မှတော့တယ်။ဒါကြောင့်တော့ရတာလဲ။ဒါဆရာပေါ့နော်။ဒါဆရာဆိုလို့ရှိရင်သူဆိုအရင်မှကြိုးစားတယ်။သူဆိုလို့ရှိရင်အတွေးခေါ်ပိုင်းမှဆိုအရင်မှလည်းကောင်းတယ်။ဒါသူဆိုလို့ရှိရင်သူရဲ့သားသမီးတွေသူတို့တိဆုံးမသွားတာအောင်မြင်သွားတဲ့လူဆိုလို့ရှိရင်အများကြီးကျွန်တော်တို့ဆိုတွေ့ရတယ်ဒါကျွန်တော်တို့မှဆိုလို့ရှိရင်ဒါညီကိုမောင်မအနေနဲ့လက်တွဲပြီးတော့အတွေးခေါ်လေးတွေပို့တည်သွားတယ်ဒါစားသည့်ဖြစ်ကျွန်တော်တို့ဆိုလို့ရှိရင်လှုပ်ဆောင်သွားတာပေါ့နော်ဒါကျွန်တော်မှဆိုလို့ရှိရင်ဒီလိုမျိုးအတွေးခေါ်မျိုးရဖို့အတွက်ဆိုလို့ရှိရင်ကျွန်တော်မှသွားလိုက်ရတယ်ကျွန်တော်ရဲ့အိမ်မက်ပေါ့နော်ဒါကျွန်တော်သွားပြီးတော့တွေ့လိုက်ဒီမှာဆိုရင်ကျွန်တော်တယောက်ထဲနဲ့ပြန်လာလောက်တာလားမဟုတ်ဘူးကျွန်တော်အဖွဲ့စီနဲ့ကျွန်တော်မှလည်းအဖွဲ့စီဆိုတာလည်းရှိတယ်ကျွန်တော်ရအဖွဲ့စီတွေနဲ့ကျွန်တော်မှဆိုပဲနေရာမှာသွားအကြဝါဆိုလို့ရှိရင်ဒီရအဖွားမှကျွန်တော်သွားအကြဝါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အမေရွယ်မဟုတ်တော့ဘူးကျွန်တော်တို့အဖွားရွယ်တော့ရှိသွားပြီသူတော်မှဒီဆက်ဆက်မောလောက်သေးတယ်သူတော်မှလောက်နိုင်သေးတယ်ဆိုကျွန်တော်တို့အသက်ရွယ်ငယ်ငယ်လေးပဲကျွန်တော်ပြန်စည်စားလိုက်တဲ့ကျွန်တော်ဒီအဖွားကိုတွေ့သွားပြီးတာနဲ့ကျွန်တော်အတွေးတွေပြန်လဲတော့တွေးတယ်လူများတွေဘလို့လောက်ပြီးတော့ဘလို့အောင်မြင်သွားတာလဲဒီအဖွားတော်မှလောက်ပြီးတော့ဇေပေါ်မှာတက်ပြီးတော့အဆုတွေတက်ယူတော့သူဘလို့လောက်ဆောက်သွားတာလဲဒါတွေးတွေဝေလာခဲ့တယ်။ဘာကြောင့်လဲကျွန်တော်တို့လည်းအခွင့်အရေးစာတက်လူတရားအခွင့်အရေးကိုလိုချေတက်လူတရားသူဘလို့လောက်တယ်ဆိုတာသူရဲ့နောက်ကွယ်မှာသူပါတယ်လောက်တာလဲကျွန်တော်တို့လေ့လာတယ်။ဒါကျွန်တော်တို့မှလေ့လာခွေလေ့လာပေါ့နော်ကျွန်တော်တို့လေ့လာနေအခြေဆိုတာရှိတယ်ကျွန်တော်တို့မှဆိုစစ်ကျွန်တော်တို့လိုချင်တဲ့အရာမှဆိုမဖြစ်နိုင်ဘူးဆိုတာကျွန်တော်တို့မှမရှိပေါ့နော်ကျွန်တော်ဆိုအရင်မှအားကျသွားနေညကွေးတကွေးမှဆိုဒီအဖွားပဲကျွန်တော်ဒီအဖွားနဲ့ပဲကျွန်တော်တွေ့ပါပြီတော့ကျွန်တော်လည်းကိုယ့်ရဲ့ apply တွေနဲ့ပြန်လာတိုက်ပြတယ်ကိုယ့်ရဲ့အဖွဲ့စီစီအောင်ဘယ်လိုလုပ်ရမလဲငါတို့တွေဘယ်လိုလုပ်ဆောင်အဖွားတော်မှစေပေါ်မှာတက်နိုင်ဆိုတနည်းကျငါတို့လည်းတက်နိုင်ရမှာပဲတနည်းကျငါတို့လည်းရမှာပဲဆိုနေစိတ်နဲ့ကျွန်တော်ပြန်လာစူးစမ်းတယ်ကျွန်တော်လည်းပြန်လာလှုပ်ဆောင်တာဖြစ်တယ်ပေါ့နော်ဒါဒီမှာဆိုလို့ရှိရင်ကျွန်တော်ပြန်လာလှုပ်ဆောင်တဲ့ချိန်မှာဆိုရင်ဒါကျွန်တော်တို့ရဲ့အဖွဲ့စီတွေနဲ့ဒါအဖွဲ့စီနဲ့ဆိုတိုက်ပြတယ်ဆွေးနွေးတယ်ဒါလုပ်ရမယ်ဒါဘ
ป้าจ้าสวยดีเนี่ยมาสุริเสดามีตาสุริจันทร์ยาพ่อตาเดียวร้อยจันทร์มาจ้าเราเราไม่จ้าไปโดนเนาะป้าจ้าสุริเสดีเนี่ยมาสุริแต่ไม่รู้ว่าสิ่งที่อ่ะไม่รู้ว่ามาด่านเนเน่เนาะจ้าตัวลูกแต่จันทร์เราเปลี่ยนอะไรเนี่ยบ่เนาะแต่จันทร์เราเปลี่ยนเนาะจันทร์ลีซ่าจ้าเนี่ยจันทร์เราคู่บ่เนาะแต่เสียจักรุสุริเสดจันทร์เราหลายรอบเพ่คนเนี่ยข้าจ้าเราจันทร์เราเลยดีไว้ว่าไฟเราบัวแล้วมันมีรอบบ่เนาะแต่มันมีเนี่ยใช่ไหมดาเราดาจันทร์ดีโปรลีเนี่ยเป็นจันทร์พิอาบีดาวเนาะอะไรจะมูจันทร์รู้เราเนี่ยใช่ไหมสุริเสตีจาร์เจจันทร์รู้มาอภัยสีอภัยสีอย่ามาลูอาร์เดอภัยสีมาสุริเสตจันทร์รู้ไทยไทยตะวุเลลูอาร์เดไทยไทยเนี่ยเนี่ยมาสุจันทร์รู้ตะอูเตียวเดไทยไทยดามฮาวตะอูเตียวเดเลปิญญาปีดามฮาวจันทร์รู้อัตเทียก้าวซอร์เรอัตเทียอภัยลีเดอัตเทียก้าวซอร์ลีเดเนี่ยจันทร์รู้ซีซีโลโลเนี่ยยิ่งยูเนี่ยลูกสาวตัวเดမတနရာတက်အောင်နားမလည်နဲ့အရာနားလဲအောင်ကျွန်တော်တို့ဆိုလေပြန်လဲပြီးတော့တာပြေဆွေးနွေးတယ်ဒီမှာစတက်မိသားစုဆိုကျွန်တော်ယုံကြည်တယ်တိုင်ပါဆိုလို့ရှိကျွန်တော်ဆိုအရန်လေစာကြတဲ့ဒီဟိုကျော်ဦးဆိုလို့ရှိပါတော့ဒါဆရာကျော်ဦးဆိုလို့ရှိသူဆိုအမြဲတမ်းတိုင်ပြတဲ့ဆွေးနွေး24နိုင်ကြီးလိုက်မယ်ဆိုလို့ရှိသူအဖွဲ့နဲ့မသူစီးနေတယ်အရန်မတော်တာသူဆိုအဲဒါကြောင့်မို့ကျွန်တော်တို့ဆိုသူ့ကို copy တာဒါကျွန်တော်တို့လည်းဒါ copy ယူတာဒါမိမိတို့ဆိုလို့ရှိရတာအဖွဲ့စီနဲ့ copy ယူတဲ့အမတစ်ဖွဲ့နဲ့တစ်ဖွဲ့ဒီဖွဲ့ကဘယ်လိုလောက်သွားတာလဲဘယ်လိုအောင်မြင်တော့ဘယ်လိုလောက်ဆောက်သွားတယ်ဆိုတာကျွန်တော်တို့လေပြန်လဲပြီးတော့ copy တက်ရမယ်ဒါကျွန်တော်တို့မှဆိုတဦးတယောက်ထဲနဲ့လည်းရက်တီးပြီးတော့သွားလို့မရဘူးဒီဆက်ဆက်မောမှာဆိုတာအရင်မှအရေးကြီးတဲ့အချက်တစ်ချက်မှဆိုလို့ရှိကျွန်တော်တို့တဦးတယောက်ထဲနဲ့မတွေးပါနဲ့တဦးတယောက်ထဲနဲ့လည်းမလောက်ပါနဲ့ဒါကျွန်တော်ပြောပြချစ်တယ်။ဘာကြောင့်တူတယောက်ထဲနဲ့မလောက်တာကျွန်တော်တို့တူတယောက်ထဲလောက်ခဲ့လို့ပဲကျွန်တော်ဆိုရင်တူတယောက်ထဲလောက်လာခဲ့လို့ပဲနှစ်ပေါင်း20လွန်ရနိုင်ငံမှာကျွန်တော်နေခဲ့ရတာ။ဒါကျွန်တော်ဆိုလို့စဒီခုမှဆိုလို့စတူတယောက်ထဲနဲ့မလောက်ပဲနဲ့ဆက်ဆက်မောမှာကျွန်တော်3နှစ်ပဲနှစ်နှစ်ကျော်3နှစ်ပတ်ဝန်းကျင်လေးနဲ့ပဲကျွန်တော်ပြန်လဲပြီးတော့အဖွဲ့စီနဲ့လောက်လုပ်တယ်ကျွန်တော်အဖွဲ့သားနဲ့တိုက်ပြီးတဲ့ဆွေးနွေးနဲ့ပြန်လဲတော့မျှဝေပေးတယ်ပြန်လဲပြီးတော့ကောင်းမွန်တဲ့နီလန်းကိုကျွန်တော်တို့စာရင်းနဲ့ကျွန်တော်3နှစ်တနေ့ကျော်ဝန်တော့ဒီခုကျွန်တော်ဒီဆက်ဆက်မမကျွန်တော်ပြန်လာလောက်တာဒါပြန်ပြီးတော့အလောက်ကနေထွက်တာတနေ့ကျော်ပဲလောက်တာဒါကျွန်တော်ဆက်ပြီးတော့လုံတဲ့ချိန်မှာတွဲပြီးတော့လုံလောက်တယ်။ဘာကြောင့်ဆိုလို့ရှိရင်ကျွန်တော်တို့ဒါလာတာနဲ့ကျွန်တော်တို့တစ်ခါတည်းထွက်လို့မရဘူး။ကျွန်တော်တို့မှာဒါအရင်နီးဆိုတာလဲလိုအပ်တယ်။ကျွန်တော်တို့စစ်ဆက်သွားမဲ့လမ်းခရီးမှာအခက်အခဲပါတယ်ဖြစ်လာမှဆိုကျွန်တော်တို့မသိတဲ့ခါကျွန်တော်ဆိုရင်တစ်ခါတည်းဒီဆက်ဆက်မောခွေးရင်မြည်တာနဲ့ကျွန်တော်တစ်ခါတည်းမလုပ်ဘူး။တခါတည်းမထွက်ဘူးအလောက်ကနေတခါတည်းမထွက်ဘူးကျွန်တော်ဆိုလူစီရဲ့ဒါအဖွဲ့စီနေပေါ့နော်ဒါတွဲတော့အလုပ်လုပ်တယ်ကျွန်တော်တွဲနေကျွန်တော်နနစ်ကျွန်တော်တွဲလုပ်လိုက်တယ်အလုံးနဲ့တွဲလုပ်ပြီးတော့ကျွန်တော်နော်ဒီအီမလာမှာဆိုလူစီကျွန်တော်ဒီ2021 6လပိုင်းမှာကျွန်တော်ရရှိတာဖြစ်တယ်ကျွန်တော်လည်းရရှိတဲ့နေ့ကျွန်တော်လည်းထွက်လိုက်တယ်ကျွန်တော်ဆိုလူစီတခါတည်းမှာဆိုရင်ကျွန်တော်အလုံးမှာဆိုလူစီကျွန်တော်ဒီအီမလာမှာဆိုလူစီကျွန်တော်တန်ကျွန်တော်မှာတစ်မျိုးကန်ကောက်တယ်ကျွန်တော်လောက်လာခဲနဲ့နေ့မှဆိုတာကျွန်တော်ကြော်တက်တာပေါ့နော်ကျွန်တော်ပထမဦးဆုံးမှဆိုလို့ရှိရင်ဘလောက်တက်တယ်ဘလောက်တက်ပြီးတော့ဘလောက်မှဆိုလို့ရှိရင်ကျွန်တော်ဘလောက်မှမနေခဲ့ဘူးဘလောက်မှဆိုကျွန်တော်ပထမဦးဆုံးဘလောက်တက်တာဘလောက်မှဆိုရင်ကျွန်တော်1လကျော်3လနဲ့ကျွန်တော်စေဘာတက်တယ်စေဘာတက်တာ4လကျော်5လမှကျွန်တော်ကိုပြန်တက်တယ်ကျွန်တော်ကိုတက်ပြီးတာနဲ့တခါတည်းကျွန်တော်နောက်ထပ်အချိန်ကျွန်တော်ပြန်တော့ယူတယ်အချိန်မှဆိုလို့ရှိရင်4လ5လနဲ့ကျွန်တော်ယူတော့ကျွန်တော်အိမ်လာရတူတခါတည်းကျွန်တော်ပြန်တက်တယ်ဒါကြားထဲမှာဆိုလို့ရှိရင်အစ်စ်တွေ3 4စတော့ကြံ့တယ်ဒါမဲ့ကျွန်တော်ဒီစီးပွားရေးမှာအရင်မှကောင်းတာဘာမှကျွန်တော်တို့စာမတက်လဲကျွန်တော်တို့လှုပ်လို့ရတယ်အရင်မှကောင်းတဲ့စီးပွားရေးဖြစ်တယ်ကျွန်တော်တို့မှစာမတက်တဲ့လူတရားတော်မှကျွန်တော်ကြော်တက်နိုင်ပြီတဲ့ကျွန်တော်လှုပ်လို့နိုင်ပြီတဲ့ဒါကျွန်တော်တော်လို့ပြောတာမဟုတ်ဘူးကျွန်တော်အဖွဲ့စီကောင်းလို့ကျွန်တော်အဖွဲ့စီတော်လို့ကျွန်တော်တယောက်တည်းတော်မယ်ဆိုရင်ကျွန်တော်လူညာလုံးမှာပဲလှုပ်ရမှာဒါကျွန်တော်တယောက်တည်းတော်တာမဟုတ်ကျွန်တော်ရဲ့အဖွဲ့စီတွေနဲ့တော်လို့အဖွဲ့စီတွေနဲ့စွစွလေးလုံးနဲ့ကျွန်တော်လုပ်ခဲ့လို့ကျွန်တော်လည်းဒီနေရာကိုကျွန်တော်ရောက်ခဲ့တာအဲ့ဒါကြောင့်မို့ကျွန်တော်ဆိုလို့ရှိရင်အရင်မှကျွန်တော်ဆိုလို့ရှိရတာကျေးဇူးတင်တယ်အဖွဲ့သားတွေကိုလည်းအရင်မှလည်းကျေးဇူးတင်တယ်အဖွဲ့သားတွေကိုလည်းဒါမိမိတို့မှဆိုလို့ရှိရင်အဖွဲ့သားတွေနဲ့အလုပ်လုပ်ပါပေါ့နော်ဒါအဖွဲ့သားနဲ့လုပ်တဲ့ချိန်မှာဆိုလို့ရှိရင်ကျွန်တော်တို့တွေစိတ်ပေါ့နော်ဒါကျွန်တော်တို့ရဲ့စိတ်အားအေးပြေဝကျွန်တော်တို့ပေးရမယ်ကျွန်တော်တို့မှဆိုလို့ရှိရင်ပေါ့နော်ဒါကျွန်တော်တို့မှဆိုလို့ရှိရင်မိမိတို့ရဲ့အဖွဲ့သားတွေကိုသူတို့တွေကိုဆက်ဒီစိတ်ဆွဲအားပေါ့နော်စိတ်ဆွဲအားစီအောင်ကျွန်တော်တို့မှဆိုလို့ရှိရင်ပေးရမယ်။ဘာကြောင့်ပေးရတာလဲကျွန်တော်တို့တွေသူတို့တွေကိုပြန်လဲပြီးတော့မကြည့်ဘူးပြန်လဲတော့ကိုယ်ပါနဲ့ကိုယ်ပဲဆိုလို့ရှိရင်သိကြတယ်မိမိတို့တယောက်မှအောင်မြင်မှာမဟုတ်ဘူး။သိကြတယ်ကျွန်တော်ပြောရတဲ့ဘာကြောင့်လဲကျွန်တော်ဘာကြောင့်ပြောရရတာလဲဒီဆက်ဆက်မှာကျွန်တော်လှုပ်လာခဲ့တာ3နှစ်ပတ်ဝန်းကျင်မှာဆိုလို့ရှိရင်ကျွန်တော်တယောက်တည်းဦးစီးဦးဆောင်ခဲ့တာမဟုတ်ဘူး။အဖွဲ့စီနဲ့ဦးစီးအဲ့ဒါကြောင့်မို့ကျွန်တော်တို့တယောက်နဲ့တယောက်ဆွဲဆဲအားရည်တွေပေးရမယ်။တန်လိုက်တုံးလိုမျိုးပေါ့။တန်လိုက်တုံးဆိုတာတန်လိုက်မှဆိုလို့ရှိရင်သူကသံဝဲလိုက်တာမဟုတ်လား။သံဝဲလိုက်တယ်ကျွန်တော်တို့ဒီကော်နဲ့သွားတွတ်မယ်ဆိုသူကတ်မလား။သူမကတ်ဘူး။သူက
ตู้แยะเนี่ยแน่เนี่ยเป้จนรู้แล้วเนี่ยมาไม่สุยจนรู้แล้วออมมีมาหูจนรู้เนี่ยมาเนี่ยสุดิเสจนรู้ว่าออมมีมาอะไรจะมุจนรู้แล้วสาไล่ตัวลุมอยู่อันนี้นะจนรู้อพยพได้เนี่ยกับปุกก็จนรู้หนีรออุซิอุสารลูกสาวตัวยามาพี่เด้อแต่อุซิอุสารนั้นเนี่ยมาสุจนรู้อัดเวทมหูอพยพเสียอัดเวจนรู้เตะเอาเทตัวเนี่ยอัดเวมหูทีเสสมามาเยี่ยมมาก็อะไรจะมุเสสมอเย่จนรู้ทีทาราบินเนี่ยตัดเทจีนอุสุดิเสตัดตาสิทิวเนี่ยซีโอเชวนานุตับอ่าแต่ที่จริงนู้นสุริศเลี้ยงชนอสุอายามะตัวจ้าเลยอายามะเลี้ยงชนอลีซาป้าจ้าเลยตัวเราอยากตัวก้าวลุตัวเราอยากตัวก้าวลุชนอโรดีตัวก้าวละตัวเราเรื่องชนอโรดีเราเลี้ยงพี่อารามมาเขาเลี้ยงชนอโรดีเลี้ยงบ่เลี้ยงพี่พี่ตัดตานะชนอโรดีตัวลุอยากเห็นชนอโรดีลูกชิ้นนั้นปานาโอชนอโรดีมาสุริศนี่นี่เลี้ยงชนอโรดีเนี่ยมีสันลีเนี่ยจนรู้ว่าลูกยาระคิดได้แต่จนรู้อัดเวมหูจะเกลือจนรู้อัดเวสุดตียาระจนรู้อัดเวสุดมันเนี่ยอัลโลยูเนี่ยอักขะมันเนี่ยอัลโลยูเนี่ยอักขะมาสิมาจนรู้จนรู้บามาที่ตีมาหูป้าเจ้าเลยจนรู้เป่าแค่เดือดลูกหาจนรู้เย่ลูโตลูกาดิพี่เขาลูจนรู้เลยลูโตลูกาดิพี่ลาละที่สั้นๆมาตุ้มพี่ราบูนี่ปีนี้ทำไมนี่ลอยมาเนี่ยอุตส่าห์สิมานี่ลอยมาตุ้มพี่เมื่อสิ่งเสียได้สิ่งเอาลูกตัวเปลี่ยนเลยเราไม่เอาไปเลยสิบวันผิดเลยเอราจะมุดมามีตาจุดเวลาแต่มีตาจุดมาสูงสิ่งจะนอนพิวเวชิดาที่เสียงมามายามาเกาะได้ดีกว่ายามาสิ่งที่อาเอพลังว่าน้องถ้าพิวมาสูตัวตั้งไล่ตัวลูกไปที่เสียงมามาสูตั้งไล่ตัวไปตั้งไล่ตัวมาสูงสิ่งตั้งนักกับวิสุยพร้อมมาพาลุมยาเราเนื้อทอดอะไรไปจะนอนรู้เลยดีลูกไปจะนอนรู้ที่เขายิ้มมีวิสุลุสิ่งจะนอนรู้อพยพได้ก็เปลี่ยนเลยเราสวยอาเอเรโตชาติเอาตัวเราเป็นลูกโตชาติมั้งเลยโตชาตินั้นนี่ก็เลยอยากที่สี่เดือนสุดที่สั้นๆมาพี่ว่าสี่เดือนจันนโรดโตชาติมันที่ก็เลยอยากในมาสุภาษิตเลยจันนโรดย่าสิได้เตยุนะที่ย่ามาสุยลิสตาสิเดสตาอาสิเดมโหล่ะจันนโรดป้าสิได้มาสุยจันนโรดโยมาที่ย่าเดลาเต็มโปกันนี้กันนี้นี่มาที่จ้าบินะเสียดมาเรสิเดจันนโรดมาสุเสียสิสิเลยสิเดก็เลยอยากเลี้ยดจันนโรดโตชาติมาสุดสิที่จ้าเรมีมีศาสนาอมมีตูปีร้านะตัวเนี้ยหนึ่งงานนี่จันโรสาวจำลูกจันโรมาส่วนมีมีศาสนาอมมีเนี่ยนี่แหละนี่สิเดนี่เดียเสียดิเลสิดาบ้านอ่ะยามะได้